ောက်ချက်အခန်းကြီးဆက်နေအခန်းငယ်တစ်ကနေ3ချီသူတော်ဘုရားအာဗြဟံကိုဘုရားကတည်ပြီးတယ်မင်းတို့ကလူမျိုးကြီးဖြစ်စေမယ်မင်းတို့နာမတော်ကြီးမြတ်စေမယ်မင်းတို့ကကောင်းချီးပေးမယ်မင်းတို့ကောင်းချီးပေးတဲ့သူလည်းကကောင်းချီးပေးမယ်မင်းအဖြစ်တဲ့လူမျိုးတွေကကောင်းချီးခံစားရမယ်ဘယ်လောက်ကောင်းချီးမြတ်တဲ့ကတိတော်လဲအာမင်သင်နေတဲ့ဖြီကနေသင်ရဲ့အမျိုးသားချင်းပေါ့ဖို့များတွေကနေထွက်ပြီးတော့ငါပြတဲ့ဖြီကိုတွားရမယ်လူစီကနေတောင်းဆိုတဲ့အရာရှိအချို့သောကတိတော်တွေကလေ conditional ဖြစ်တယ် conditional ဆိုတာပါလဲဆိုတင်ဘက်ကနေလုံးမဖျားဘက်ကနေလုံးမဲ့ကောင်းကြီးမင်္ဂလာအချို့တွေရှိအချို့အရာတွေကတင်ဘက်ကဘာမှလုံးဆရာမလို့ဘူးဖျားဘက်ကနေတစ်ဖက်သက်ကောင်းကြီးပေးတဲ့အရာရှိတယ်ငါမပြတဲ့ဖြူကိုသွားရင်တော့မင်းကောင်းကြီးခံစားရမှာမဟုတ်ငါပြတဲ့ဖြူကိုသွားမှာမင်းဟာကောင်းကြီးခံစားရတဲ့သူဖြစ်လာမယ်ညီကောင်မတော်ကျွန်တော်တို့ဘုရားအသက်တာဖဲမှာဖျားဖြစ်တယ်။ဒါပေမဲ့ဘယ်တော့မှသူများတော့တယ်လမ်းတော့ကိုလည်းဘုရားစဉ်းစားပါနဲ့။ဘုရားကတင်တော်တည်တဲ့လမ်းဖောက်ပြီးသားဖြစ်တယ်။အာမင်။လူတိုင်းဟာဘုရားရဲ့ဖွင့်ပြခြင်းနဲ့တွားရမှာဖြစ်တယ်။အာမင်။အာမင်။အာမင်။တဲမို့လို့ဆောင်းနေရင်းနဲ့ပဲ။တခါလေမှစိတ်တက်ကြနိုင်တာဖြစ်တယ်။ဘာကြောင့်မလို့လဲ။ဘေးတော်လို့တွားနေမှကိုယ့်ကိုမသိတဲ့အတွက်ကြောင့်ဖြစ်တယ်။အာဗြဟံရဲ့အာသာချက်ကဘာလဲဆိုရင်ဘုရားပြတဲ့ပြီကိုသူကတင်းတင်းမတ်မတ်တွားတတ်တယ်။ဟာလေလုယ။အာမင်။ဘုရားရဲ့ဘေးကိုတွားခိုင်းလိုက်ဘုရားတေချာနာထောင်နေသူဖြစ်တယ်။ဖယားကဘေးကိုသွားခိုင်းလေအဲ့ဒီဖွင့်ပြချက်ကိုတေချာကြည့်တော်သူဖြစ်တယ်။ဖယားစကားကိုအာယုံဆိုင်တော်သူဖြစ်တယ်။အာမင်။ဒီနေ့သင်ကဖယားစကားကိုအာယုံမဆိုင်လောကစကားကိုအာယုံဆိုင်မှာဖြစ်တယ်။ဒီနေ့လူတွေစကားပေါ်မှာသင်ဘဝကိုအခြေခံပြီးတော့သွားတယ်။အဲ့ဒီဖယားဘာပြောလဲဆိုတဲ့အပေါ်မှာအခြေခံပြီးတော့သွားတယ်။ထိုကာလမှာငါ၏အမှုကိုဆောင်ရွက်တော်ယောက်ျားမိန်းမတော်ပေါ်ရငါ၏ဖွင့်ပြမတော်လောက်ပြည်နေဖွင့်ရတော်တော်လောက်ပြည်ဒီတိုင်းမဖြစ်ဘူးဗျာမြင်အဲ့ဒီလူတွေကပရောဖက်ညင်ရလိမ့်မယ်နဲ့ဒီနေ့မှာဖယားမို့ဆောင်ရွက်တဲ့သူတွေမတရားရှိဒီနေ့တပါနေလို့ပြလို့ပဲဖယားရဲ့အတွက်တင်လို့ဆောင်နေတဲ့ဖယားရဲ့အမှုကိုဆောင်ရွက်တော်သူတကယ်လို့တဲ့ဖယားရဲ့အမှုကိုဆောင်ရွက်တဲ့သူဖြစ်နေဆိုအဲ့ဒီလူတွေဟာဖွင့်ပြတော်တော်လောက်ချင်းခံရမယ်တဲ့ဖွင့်ပြတော်တော်လောက်ချင်းခံမှာဖြစ်တယ်တူလည်းက prophet ဖြစ်တယ်။အာမင်။ဘုရားကပြောလို့မ prophet ညီတင်ရပေးတယ်။ဒီအချိန်ကို prophet ပြုပြီးတော့ရောလာတာဟုတ်ခဲ့တာဖြစ်တယ်။ hallelujah ။အဲ့ဒီအချိန်ကအဝေးကြီးမှာမဟုတ်အခုချိန်ဖြစ်တယ်။အာမင်။အာမင်။အဲ့ဒီပုံမှာတက်ရောက်နေတာဖြစ်တယ်။ prophet ရဲ့ anointing ကတက်အပေါ်မှာတက်ရောက်နေတာ။တက်ဟာနေနိုင်တော်သူဖြစ်တယ်။တက်ဟာချားနိုင်တော်သူဖြစ်တယ်။တက်ဟာဘုရားကိုချမ်းသာတယ်။ new boy you will receive လို့နိုင်တော်သူ။ hallelujah ။ဒီနေ့လောကမှာဘာလို့လုံးလုံးဝမမသိမနဲ့ဖြစ်ပေးချင်လားဟုတ်လားprophetic anointing ကတဲ့အနာမှာရှိရဖြစ်တယ်။အဲ့ဒီဖိတ်သိမ်းခြင်းကတဲ့ကိုလမ်းပြမှာဖြစ်တယ်။အဲ့တော့ဘေးသူတွေကဖယားခင်ရဲ့အတန်ကိုကြားလိုက်တယ်ဆို။လူတိုင်းဟာကြားလိုက်တယ်။အာမင်။အာမင်။ဒါပေမဲ့ဘယ်လိုကြားနိုင်မလဲဆိုတာကိုသင်ယူဖို့ပဲလိုလားဖြစ်တယ်။ကျွန်မတဲ့ခရစ်ဝင်ခန်းကြီးဆက်တဲ့အခန်းငယ်25မှာဖယားခင်ချန်ကလည်းဖွင့်ပြခြင်းကိုသင်ဟာရရှိခြင်းလေဆိုရင်တဲ့နှလုံးသားဟာသူငယ်ကဲလို့ဖြစ်ဖို့လိုအပ်တယ်။အာမင်။ဟာလေလုယ။အာမင်။အာမင်။အာဗြဟံတတော်ကိုပဲကြည့်ပါ။အာဗြဟံကဖယားခင်စီကလည်းယူပါရုံရဖို့ရတော့ကလေးတယောက်လိုပဲဖြစ်ရ။ကလေးယောက်ဆိုပါလေဒီလားကသူငယ်ဆိုတဲ့အရာကလေတန်တရာအမြဲတမ်းမရှိဘူးသူတို့ရဲ့အထဲမှာသူများကိုချီတော်ခြင်းဆိုတဲ့အရာတွေလည်းမရှိသူတို့အထဲထဲမှာအရာခသိမ်းကဒီနေ့ယုံွေတဲ့သဘောရှိတာဖြစ်တယ်ဒီနေ့ tomorrow နှလုံးသားကဒီနေ့မယုံချင်မှုတွေနဲ့ဖုံးလွှမ်းနေတဲ့နှလုံးသားဖြစ်တယ်ဆိုရင်ဖခင်ရဲ့ဖွင့်ပြခြင်းကိုခံစားရမှာမဟုတ်ဘူးဖြစ်တယ်ဖခင်ရဲ့စကားကိုလိုက်နာနေတဲ့သူကဘယ်လိုမျိုးဖခင်ကတော့ဆိုရင်ဒီနေ့မတွက်ချက်ပဲနဲ့ဒီနေ့ဒီအုံတော်ကြီးကိုပြုတ်ပဲနဲ့ဖခင်ပြောတဲ့အရာကယုံကြည်ပြီးတော့ခြင်လာလဲတဲ့အဲ့ဒီလူတွေကလည်းဖခင်ကတော့ချားနိုင်မှာဖြစ်တယ်။အာမင်။အဲ့ဒီနေ့ခြင်လာတဲ့အရာတွေကကမ္ဘာပေါ်မှာအနည်းဆုံးဖြစ်တယ်။ဥပမာကျွန်မ
ပြောမယ်။ကဲတင်ချင်းရှင်းလား။ရှင်းတယ်။ကျမ်းစာကဒီလိုပြောတယ်။စိတ်နှလုံးနဲ့ယုံကြည်ပြီးနှုတ်နဲ့ဝင်ခဲ့။အာမင်။အာမင်။ရှင်းလား။ရှင်းပါရဲ့။အာမင်မနဲ့နည်းဘူးလားပြော။ကဘာပေါ်မှာအရှင်းလင်းဆုံးအရာတွေကအနည်းငယ်ဆုံးအရာတွေဖြစ်တယ်။အဲ့ကြောင့်ရိုးရှင်းတဲ့အရာတွေကိုဒီနေ့တန်ဖိုးထား။အဖေရာစကားစကားတင်ကိုရှင်းရှင်းလေးလာလိမ့်မယ်လုံးပါလို့ပြောလာတယ်အဲ့တော့နက်နက်နဲနဲတွေမတွက်နဲ့ဖះပြောတာကိုလုံးဖို့ရန်အတွက်ဒီနေ့ equation မချပါနဲ့ဒီနေ့ဖះပြောတာကိုလုံးဖို့ရန်အတွက်မဖြစ်နိုင်ဘူးဆိုတဲ့အရာကိုမပြောပါနဲ့ဖះပြောတာဒီနေ့သူငယ်ကဲတို့ခံယူပြီးတော့လက်တွေလုံးလိုက်ပါအာမင်အာမင်တင်ဘွားဒီနေ့အားအိုးစရာကောင်းအောင်ဖះစရာနဲ့ revelation တွေတိတ်တိတ်ပို့ပြီးချားလာရမှာအမြဲတမ်းကြားနိုင်နေသူဖြစ်လာတယ်။ဖះစကားဘာလို့မကြားရတော့လဲ။ဘာလို့ဖះစကားနဲ့ဖွင့်ပြခြင်းတွေမရှိလာတော့လဲ။ prophetic generation လို့ပြောပြီးဘာလို့ prophet future တွေမမရတော့လဲ။ဖះစကားနဲ့ကြားပြီးမလုပ်ချင်တော့တဲ့အတွက်ကြောင့်ဖြစ်တယ်။ဖះစကားအတန်ကလေကြားလို့ရှိရင်တင့်ကိုဘတော်ဘတ်တောင်တတာမဖြစ်စေ။အာမင်။ဖះစကားအတန်ကြားတဲ့နေရာစားပြီးအာဗရာဟံကလူတော်ချင်းနဲ့ကျွဲရရောနွားရရောတိုးရရောစိတ်တရောနဲ့ရှာပြီးခရီးသွားတယ်နေပူကျဲတယ်မှာရဲ့နေရဲ့ကာလာတခုပဲသွားမှာအသက်ရှင်နေရွေးလို့ရှောက်သွားနေရတယ်ဟုတ်လို့ဖျားတန်ချတာတိတ်ပြီးလွယ်တဲ့ကိစ္စတော့မဟုတ်တောင်းဖို့ဖျားတန်အချို့တွေကမကြားချင်တာဖြစ်တယ်ဘာဖြစ်လို့လဲကြားရင်ကောင်းကောင်းမနေရတော့တင်းကြီးကမတော်တော့ဖျားတန်ချလို့တင်းနေချင်တဲ့အရာတွေနေရတော့ဘူးနှလုံးချင်တာတွေမလုပ်ရတော့ဘူးဆိုကျေးဇူးတော်ချီးမွမ်းပါဘာဖြစ်လို့လဲဖျားသွားစေခြင်းနဲ့နေရာကိုတရားလာပြီဖြစ်တယ်ဟုတ်ချင်လားအာမင်အာမင်အထက်မနေချင်ပေမဲ့ဖခင်နေစေခြင်းနဲ့ဘောကိုရောက်လေဆိုရင်ဂျေဇုတော်ချီးမွမ်းရမှာအဲ့ဒီဘောကဒါဝိဒ်ရဲ့နေရာကိုရောက်ဖို့ရတယ်ဒါဝိဒ်ကြီးမားတဲ့ဂတိကိုပိုက်ဆိုင်ဖို့ရတယ်ဒါဝိဒ်ကြီးမားတဲ့ဥစ္စာတွေကိုပိုက်ဆိုင်ဖို့ရတယ်ဟာလေလုယာဖခင်အတန်ကိုဘာဖြစ်လို့လူတွေဟာမချားတော့နေစေသူတို့ဘောကဖခင်ခိုင်းတဲ့အပြောင်းလဲတွေမလုပ်ချင်တော့တဲ့အတွက်ကြောင့်ဖြစ်တယ်ဖခင်ကအပြောင်းလဲမလုပ်ချင်တဲ့ပါမလာစကားပြောစရာအကြောင်းရှိတယ်။အာဗြဟံသွားပါလို့ပြောနေမသွားဘူးဆိုရင်ဖခင်ကထပ်ပြောစရာအကြံသေးတယ်။မထင်နဲ့နေပြုခြင်းကိုဖခင်ကမခံဘူး။ပြောလို့သွားရင်သွားမသွားရင်ထပ်မပြောတော့ဘူးဖြစ်တယ်။ကျမတို့ဘောတတာမှာဘာဖြစ်လို့ဖခင်ကမကြားတော့တယ်လဲဆို။ကျမတို့အပြောင်းလဲနေမလုပ်ချင်တော့တဲ့အတွက်ကြောင့်ဖြစ်တယ်။အသက်ထက်တော့ရင်အဖို့ဟာရှိဘောကိုကုလေအစဉ်ပြေနေပြီ။အသက်တော်ရှိရင်အသက်တော်မှာလူတွေရှိရင်ဖခင်ကိုချစ်တဲ့လူတွေရှိရင်သမင်ထပ်လို့မယ်ဆိုရင်ဒီအမှာဒီအမြင်ကပိုခါရှိ New revelation I'm a new cost ရှိအတတော်ပြည့်ချင်နိုင်မှာအတတော်ပိုခါရှိတာဖြစ်အမေ I am ready for the cost and it does not send them to the coro and it put that to the lame ပိုခါ to not send them to the coro and it do that ဘုရားပြည့်ချင်တဲ့ပေးပါ I'm ready to eat what I have to eat ဟုတ်ဘူးသူ့နောက်မှာလိုက်တဲ့လူရနဲ့ရှိရှိနေတခါမှဆိုလောတာနဲ့သူ့ကျော်နေနေရာနေတော့ဆက်တနည်းအားဖြင့်ပြောရမယ်ဆိုတော့မြို့တစ်မြို့သာတော့ရှိတယ်လူကြီးတွေကဖခင်အာဗြဟံကိုတော့အာဗြဟံပြန်ပြီးတော့တယ်တမျိုးလုံးပြောင်းလာတာဖြစ်တယ်ဒါပေမဲ့အဲ့ဒီလူတွေအားလုံးကဖခင်ဖွင့်ပြတဲ့ revelation နောက်ကိုလိုက်တာဖြစ်တယ်အာဗြဟံစွဲလာတဲ့အရာကဆိုပါစို့သူအခုနေနေတဲ့ဒီဒီနေဖြစ်နေဆိုရင်အာဗြဟံက next step ဆိုရင်ဖခင်ရဲ့ဖွင့်ပြတဲ့နေရာဘယ်တော့မှချိန်လမ်းမနှမ်းနိုင်တော့ဘူးဖြစ်တယ်ဒါပေမဲ့အာဗြဟံစွဲလာတာကအခုနေရမှာဟုတ်ပြောင်းလဲလက်ခံနိုင်နေသူဖြစ်ပါအာမင် hallelujah I'm ready to change ကျွန်တော်ကျွန်မအသက်ရှင်တာစင်ပြေဖို့မဟုတ်ကျွန်တော်ကျွန်မအသက်ရှင်တာဒီနေ့စိတ်ကြဖို့ပဲမဟုတ်ဖခင်လုံးခိုင်းတဲ့အရာကို instead ဖခင်ရှင်လမ်းပေါ်မှာကျွန်တော်ကျွန်မကလမ်းနေဖို့ကအရေးကြီးဆုံးပဲဖြစ်တယ် hallelujah I'm ready to ဒီလောကမှာရှိရင်မြည်တယ်ကိုစိတ်ဝင်စားဖို့လေကျမ်းစာမှာဒီလိုပြောတယ်သူကသူဧည့်သည်အာဂန်နုကဲတို့ဖတ်တယ်ဒီနေ့ကျမတို့ကလည်းလောကအရာကိုအရင်ဆွေးနိုင်ဖခင်ပြောတဲ့စကားကိုကျမတို့မကြားနိုင်ဘူး။ဖခင်လို့စီချင်တဲ့အရာကိုကျမတို့မကြားနိုင်ဘူး။ကျမတို့တိတ်ကိုချစ်နေလို့ဖြစ်တဲ့ဒီအရာတွေ။ဒီအရာတွေကတိတ်ကိုဆွဲလန်းနေတဲ့အပြစ်ချောင်းဖြစ်တယ်။ဒီနေ့သင်ဆွဲလန်းတာဖခင်စကားဖြစ်ရ။အာမင်။ကျမအဲ့လိုပြောလို့ချစ်တဲ့အရာကိုဆွဲလန်းမှလည်းမပြောချင်ဘူး။ဒါပေမဲ့အဲ့ဒီအရာတွေကိုဆွဲလန်းတာချက်ဖခင်စကားကိုဆွဲလန်းရ။အာမင်။ဟာလေလုယာ။ Amen. New revelation and new steps မှာသွားနေတဲ့သူဖြစ်ဖို့လို့ဒီဖယားစီကလည်းဖွင့်ပြချက်အသက်နဲ့ခြေလမ်းတက်တွေကိုနှမ်းနေဖို့လိုအပ်တယ်။အဲဒီစကားအပေါ်မှာတည်ဆောက်ရင်ဖယားကလည်း change လ
နောက်ခြေလမ်းတစ်ခုကိုဆက်တတ်တဲ့လူမျိုးပေါ်လို့အာမင်နောက်ဒီမှာပဲဆက်နေတော့မယ်ဆိုရင်ဒီတော့မှာဖြစ်ပါစေ Are you ready? ဘုရားကလာပြီးစကားပြောတော့ဖြစ်တယ်။ဒါမှမဟုတ်ဘုရားတန်ခိုးနားထောင်ဖို့အရင်ကဘီစီ
လို့ပြောရတယ်။အာဗြဟံနေ့တိုင်းမှာဖခင်တော်အချိန်ပြည့်စင်တယ်။ဖခင်ကအချိန်ပေးတယ်။အဲ့ဒီသူတွေဖခင်ကစကားပြောမှာ